ရန်ကုန်မြို့ပတ်အဲကွန်ယထာတွဲဆိုင်လေးဆိုင်ရဲ့စီနင်းခနှုံထားတွေကိုဒီဇင်ဘာလ21ရက်နေ့ကစပြီးစတင်လျှော့ချလိုက်ပါတယ်။ယခင်300ကျပ်ကောက်ခံရကနဲ့ယခု200ကျပ်သာကောက်ခံနေတာဖြစ်ပါတယ်။ယထာပို့ဆောင်ရေးဝန်ကြီးဌာနသွားလာရေးမန်နေဂျာဦးကျော်စိုးလေးကအခြေခံလူတန်းစားအသုံးပြုမှုများပြားလာစေဖို့နဲ့ပြည်သူတွေအသုံးစိတ်ရော့ချနိုင်စေဖို့နှုံထားတွေကိုလျှော့ချကောက်ခံတာဖြစ်တယ်လို့ပြောပါတယ်။ရန်ကုန်မြို့ပတ်စနစ်မှာကောက်ခံတဲ့ယထာခနှုံထားတွေဟာမိုင်လုံးလိုက်ကောက်ခံရမှရိုးရိုးတွဲအထူးတွဲအဲကွန်တွဲသတ်မှတ်ပြီးမျိုးစားခွဲက50ကျက်ကနေကျက်400အထိကောက်ခံနေတာဖြစ်ပါတယ်။ရန်ကုန်မြို့ပတ်ယထာလမ်းမှာနေ့စဉ်ပြည့်စွဲနေတဲ့အဲကွန်ယထာ6ဆိုင်ပါဝင်အထူးယထာတွေရိုးရိုးတွဲ23ဆိုင်နဲ့ရန်ကုန်မြို့ရှိလူဦးရေ400ခန့်ကိုတည်ယူပို့ဆောင်နေတယ်လို့ဆိုပါတယ်။အဲကွန်ယထာတွေကို2014ခုနှစ်စက်တင်ဘာလ29ရက်နေ့မှာစတင်ပြီးရန်ကုန်မြို့ပတ်ယထာလမ်းမှာအသုံးပြုပြည့်စွဲခဲ့တာဖြစ်ပါတယ်။